ပါတော့မိဘပြည်သူညီကောင်မောင်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်မိဘပြည်သူများရှင်နှစ်သက်အခါတိုင်းမှာဖြစ်တဲ့အတာတကြံပွဲတော်ရှင်များမှာလူတိုင်းအားဆိုရင်မိမိချစ်ခင်တဲ့သူမိမိရဲ့မိသားစုနဲ့အတူတူတအားမဟုတ်ရင်တငယ်ချင်းတွေနဲ့အတူတူအပန်းဖြေခင်းများထွက်ခြင်းမြန်မာနိုင်ငံအနိုင်ဖျားဘူးခင်းများထွက်ခြင်းများပြုလို့လေ့ရှိကြပါတယ်ဒီကနေ့မှာကျွန်မတို့စကိုင်းနဲ့အပ်ဒရယ်အဖွ
ဒီ order ပါအပါလက်မှတ်ရောင်းပိုင်းနဲ့ဆိုရင်အလုံးပေါင်းကတော့82စီပါ။အော်မြန်မာပြည်အနှံ့ကအထက်ပိုင်းနေရှိတယ်အောက်ပိုင်းနေရှိရလေခရီးစဉ်ကအများကြီးပဲရှိပါတယ်။ဈေးနှုန်းတွေကတော့အစားအစားရှိရဟိုပေါ့နော်တကြံလဲဆိုရင်အမတို့က hotel package လည်းရှိတယ်ပြီးတော့တက်ခိုကန်းနဲ့စာတင်ခြင်းလည်းရှိတယ်နောက်ပြီးတော့ဖုန်ကြီးကြောင့်တက်လည်းရှိတယ်။ဈေးနှုန်းတွေကတော့အစားအစားသတ်မှတ်ပေးထားပါတယ်။အော်ဝန်ဆောင်မှုကတော့ဒီအမတို့အပီးစီဆိုလဲအပီးစီပေါ့ဝန်ဆောင်မှုအကုန်ပါပေးသားပြီးတော့တာဝန်ခံ guide တွေပါလည်းအကုန်ပါတယ်။အော်ခရီးစဉ်တစ်ခုကတော့အနည်းဆုံးဆိုရင်3ရက်ခရီးရှိတယ်အနည်းဆုံးပေါ့နော်အနည်းဆုံး3ရက်ကနေပြီးတော့အမားတို့17ရက်နောက်ပြီးတော့15ရက်အဲ့လိုမျိုးခရီးစဉ်တွေရှိပါတယ်။အာမြန်မာပြည်အထက်ပိုင်းဆိုရင်တော့သူက17ရက်ခရီးကြတယ်နော်။သူကကြတာရွှေဆက်တော်ပက္ကညာဦးပုတ်ပါမန္တလေးမြို့မြို့သခိုင်းမုံရွာတောင်ကြီးရင်လေးပင်တရကလောအောင်ပိုင်းအဲ့ဒါဆိုရင်17ရက်ခရီးအထက်ပိုင်းပေါ့။အာလိုက်ပါမယ်ခရီးတွေအတွက်ပြောချင်တာကတော့အမားတို့ကဒီမှာကားပိုင်းဆိုင်ရာကအကျွေးမွေးပိုင်းရောစားပွဲပိုင်းရောအကုန်လုံးအဆင်ပြေအောင်လို့ပေါ့နော်။တနေ့တက်တနေ့တက်ပို့ပြီးစူးစမ်းပြီးတော့ဝန်ဆောင်မှုပေးနေပါတယ်။အကုန်လုံးစိတ်ချမ်းသာစွာနဲ့လိုက်ပါနိုင်ပါတယ်ရှင့်။ကျန်တော့အများသွားနိုင်အောင်ပေါ့ဥမာကျွန်တော်တို့ခီးစင်းတွေကတော့အများကြီးပဲဗျဒါပေမဲ့တဲယုတ်ခံတဲတွေလည်းရှိသလိုဖုံချောင်းတဲနဲ့ဈေးတက်တာတဲ့ခီးစင်းတွေလည်းအများကြီးပြေးဆွဲပေးရတာပေါ့အကုန်လုံးလူတန်းစီသွားနိုင်အောင်လို့ပေါ့ဟိုတဲယုတ်ခံထီထီခီးစင်းတွေတော့အကုန်လုံးမရှိဘူးတချို့ဥစားတွေဖုံချောင်းတဲနဲ့လည်းသွားလာလှုပ်ရှားပေးတဲ့ခီးစင်းတွေလည်းအများကြီးပဲအဲ့လိုမျိုးပေါ့အာဖယားဘူးတွေကတော့အခုဒီဒီကြံကိုရွေးချယ်တာတော့ A ဘိုင်းဒေတာတွေရွေးတယ် A ဘိုင်းဆိုတာတောင်ကြီးအင်းလေးခီးစင်းမျိုး၅ရက်ပေါ့အဲ့လို9ရက်ခီးစင်းကိုတောင်ကြီးဘက်ကရာတူးတူးပို့ပြီးတော့ဒါလည်းตายရတယ်အေးလေးအေးတယ်သူရဲ့ရှုခင်းလေးကြလည်းဘဝမောပြေးစေတယ်ဆိုတော့တောင်ကြီးကိုပို့ရွှေးတယ်ရာဘူးတွေကအစည်းကြီးလည်းပို့များတယ်ပေါ့ဈေးနှုန်းကတော့တဲယုတ်ကန်တဲကတော့3,000ပေါ့တဲယုတ်ကန်တဲကတော့အများကြီးကျောင်းလို့မရအောင်ဖုံချောင်းတဲတွေကတော့10ကျော်တယ်ဗျ10ကျော်တယ်ဆိုတော့အားလုံးသွားလည်း9,000ပေါ့ဈေးနှုန်းကတော့9ရက်ခီးကိုသမင်းကျွေးနဲ့ပဲချားတော့တိတ်ထွေလူကုန်းစရာတော့မရှိဘူးသူတို့ဘက်ကတော့ဆက်လေကားတွေပါလေပါပြီးသားဆိုတော့သူကဒီနေ့ကတော့ကားပိုင်းဆိုင်ရာပေါ့ကားတွေကိုနောက်ဆုံးပေါ့အစင်းမြင့်မန်နထပ်ပုံစံမျိုးယူသုံးပေါ့အခုရန်ကုန်ကလူတွေကြိုက်တဲ့ကားပုံစံမျိုးပေါ့နောက်ဆုံးပေါ့ကားကြီးသုံးပေးရပေါ့စကန်နီယာတို့ယူသုံးတို့အဲ့လိုဟာမျိုးအဓိကထားပြီးတော့ရေးဆွဲပေးဖို့လုပ်ထားတာကားပိုင်းဆိုင်ရာဝယ်မြင့်ထားတာပေါ့ပြောမယ်ဆိုတော့အနည်းဆုံးကတော့4ရက်ဗျအများဆုံးကတော့12ရက်ခီးပေါ့သူ့ခီးစင်းတဲ့သူပေါ့တောင်ကြီးဘက်ဆိုရင်တော့5ရက်ခီးပကံဆိုရင်အနည်းဆုံး4ရက်ခီးအော်တခြားတွဲရက်ခီးစင်းလေးတွေရှိတာပေါ့နော်ဘုရားကူအကြိုက်လေးတော့ပကံနဲ့ရွှေဆက်တော်နဲ့တွဲတာတို့ပကံနဲ့အလောင်းတော်ကသပါနဲ့တွဲတာတို့မန္တလေးနဲ့မန္တလေးတကြံနဲ့အလောင်းတော်ကသပါတွဲတာတို့ရေဦးလင်းအပါပေါ့အဲ့လိုအဲ့ဒါတွေကအကုန်လုံးကတော့ရက်အတူနဲ့9ရက်ခီးပေါ့အနည်းဆုံးထွက်ပေးတယ်ကျွန်တော်တို့ကတော့တကြံကာလအတော်တွင်းမှာတက်နိုင်ဆုံးကတော့ဝင်ဆောင်မှုကိုအကောင်းဆုံးလုပ်ပေးသွားမှာပါ။ဘာဖြစ်လို့ဆိုတော့ဝင်တန်းနေလာအားတဲ့အချိန်လေးဖျားဥသွားရဲဆိုတော့ကျွန်တော်ဘက်ကအကောင်းဆုံးဖြစ်အောင်တော့ဝင်ဆောင်မှုပေးသွားမှာပါလို့မိဘပြည်သူများရှင်ခုရိုက်ကူတင်ဆက်ပေးခဲ့တာကတော့တကြံတွဲမှာထွက်ရှိကြမဲ့အပန်းဖြေခီးစင်များအကြောင်းပဲဖြစ်ပါတယ်။ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ချစ်ခင်လေးစားအပါတော်မိဘပြည်သူညီကိုမမများအားလုံးဒီကြောက်တော့မဲ့နှစ်သက်တကြံမှာပျော်ရွှင်စွာဖြစ်သန်းနိုင်ကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်။ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။